Hello. Hey, Nima Lee. Mili, kuma be phongsa pho ya lor no. Mama o me ne mla. Pyo lai no di dai ni be. Da bat ta kha lo ne so phongsa ma bo. Sin pye lai ma. Sa ta raw. Sa o lai nai ya la. Eh, hok ba bi, hok ba bi. Hala. Ba so be lo byan la ma le. Hey. Sa mwa pi ma so raw. Samwe bro bi ma le. E biyo biyo. Samwe bi no che chin no bian la ke no. Shao twa mi ne. Hala. Blao le. Mama ma di nyama li tiak we shi le usa. Ba phit le. Pa san twa ka ma pu ba ne. Nyama li lu chen na a kong long mama we bi me. A ku mama pa san sha ni da le nyama li twa pho pu la. Blao le. Hou bi hou bi.မပူပေးလိုက်မယ်။အညမညီမချင်းချင်းဘာအားနာကြလို့လဲ။ပို့ပေးလိုက်မယ်စိတ်ချ။အေးစာမွေးပြီးရင်ချက်ချင်းပြန်လာခဲ့နော်။ဟောတခုတော့ညီမလေးကိုပြောအောင်မယ်။ညီမလေးလူကျင်တာဖြစ်ချင်တာအားလုံးအမလုပ်ပေးမယ်။ဒါပေမဲ့ဘေးရောက်ကြားနေမှာတော့ပပတ်တက်တက်ဆက်ဆက်ရှက်ရှက်ဘာသာမှမကြားချင်ဘူးနော်။အေးမမစိတ်ကိုတင်ပြရပဲ။ဒါပဲဒါပဲ။ဟလာအခုပဲနှုတ်အောင်ဖုံးဆက်တယ်ရှင်းတယ်ဗျစာမွေးဖြည့်ပြီးရင်ပြန်လာခဲ့မယ်တဲ့အဲ့ဒါဝယ်စရာလေးရှင်းလို့ပတ်စံထပ်ပို့ပေးပါဦးဟုတ်ရှင်းတဲ့ဘက်ကပဲမမပုတ်ကန်လို့မလာပို့ပေးလိုက်သေးတယ်လေအခုကုံသွားလို့နေမှာပေါ့သူ့ကိုဖုံးဆက်ပြီးသူတောင်းတဲ့လောက်ကပေးလိုက်ပါမမဒီညီမလေးတက်ဝယ်ရှိတာအာရှသမီးအားလုံးလည်းသူ့အတွက်ချီးပါမယ်နော်ဟုတ်တယ်မမမလာဒီနေ့ပဲပို့ပေးလိုက်မယ်နော်မမချန်ရောဂျာဂျာရောဘယ်လိုအဘလို့လောက်မလဲယောက်ျားတယောက်ဘယ်ရယောက်ျားလေအာငါ channel ကိုဘယ်ယောက်ျားမှပေးပွင့်မှုဆိုတာပြောထားရတာ ਨੇ ဘယ်ရယောက်ျားလေမြင်မှလို့ရှင်းလေဘာလို့ငါ့ကိုလာပြောနေရလဲဟိုဟိုးစားလေဟိုဟာဟိုလေမင်းနီငါ့ကိုမမှန်ပြောစမ်းအဲ့ဒီယောက်ျားဆိုတာရိုးသားယောက်ျားမဟုတ်လားနင်တို့ရဲ့အချိတ်ဆက်တွေလားဟမ်နင်တို့အချိတ်ဆက်ဆိုနင်တို့ကအဲ့လိုထွက်ရမှာနော်ပြောအမဟုတ်မမဟုတ်ဟိုတို့ဝိုင်းရိုက်လို့တဲ့အဲ့တော့ကြောက်ပြီးဒီထန်ချမ်းပြေးဝင်လာတာတဲ့ဟာလားဟုတ်တယ်သူပြောနေညုံလားရှုပ်ရှုပ်ရှက်ရှက်ဟဲဇရားတွေရှုပ်နေကြဒီမှာအခုချက်ချင်းအဲ့လူဒီခြံသားလုံးဝဝင်ပါနဲ့လို့နော်ချက်ချင်းပြောပြောလို့မရဘူးဆိုရဲကိုဖုံးဆက်မယ်လို့ပြောလိုက်ဇရားကိုရှုပ်တယလာပြနေကြမိမပဲရောက်သွားလို့ပြီးသွားနေကြတော့ပါမနောက်ကိုဆက်ပြင်စရာမရှိအဲ့ဒီဆက်ကိုမပြင်ဘဲတိုင်းထားပလိုက်နော်ဘယ်ယောက်ျားမှငါဆက်ရုံနဲ့ခေါ်မလာပါနဲ့ဒါနောက်ဆုံးဖြစ်ပါစေရှုပ်ရှုပ်ရှက်ရှက်ဘောလုံးဘွဲ့ဘောလုံးဘွဲ့ကြည့်ချင်းဘောလုံးဘွဲ့တာဝန်ရတယ်要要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 ဟိုကျွန်တော်စပိန်ရလေဟိုဘရိတ်မမီလို့ရက်လို့မရဘူးဖြစ်နေအဲ့ဒါကြောင့်ပါဒါနဲ့မင်းကဘယ်ရလဲဘယ်ရွက်ကလဲဩလူသားလဲကျွန်တော်ဟိုဘက်ရွက်ကပါဥစောဥစောအေးဥစောအေးသားဟိုမင်းကဥစောအေးသားဟိုမစားရပြောပါလားကွာမင်းကလဲဟုတ်ကဲ့အဲ့ဒါဆိုနောက်တစ်ခါဦးလေးတို့တာရင်ရောက်အောင်ကွာနော်ဟုတ်ကဲ့ပါဟိုကျွန်တော်အခုစပိန်ရဘရိတ်မမီလို့ပါအဲ့ဒါကြောင့်
ပြန်တော့နော်ကျေးဇူးပဲခင်ဗျအေးစားတော့မိမလေးမောင်းပါလေဆိုပါမကွာမိမလေးရင်နေတဲ့အိမ်ကိုရောက်ပါလေဟေးကဲကြောတယ်မိငယ်တိတော်တော့ဘာမှလဲဟိုအာသရိယလေဗဇက်ပိတ်ထားမှာဘယ်မှာရှိရသလဲဘလို့တော့ပြောလို့ရမှာလဲအဲ့ဒါဆိုလည်းဘာဖြစ်တာပေါ့ဒီခွင့်ပေးလိုက်ကွာခင်ဗျားရဲ့အိမ်သားတွေတော့ခင်ဗျားပဲဖြီးပေးလိုက်တော့နော်တုတ်သွားတော့ဒီမောဒီမောခဏနေပါချမချမတို့အခုညရဲ့ယေရှုတင်ပါတယ်ဟိုယေရှုတင်နေနေတခုတော့တော့မရမရစီချမရှင်ကိုပတ်စံပေးလိုက်ခြင်းနဲ့လက်ခံပါကြပါလေကျောက်ကပတ်စံလိုခြင်းကိုကုညရမဟုတ်လူမှုရေးရကုညရေးရမဟုတ်တာရှင်တခုတော့ချမယေရှုတုံ့ပြန်ပြရစီကောင်းပြီလေခင်ဗျားကျုပ်ကိုအဲ့လောက်တော့ကျေးဇူးတုတ်ပြန်ခြင်းလဲဆိုရင်ကျုပ်ကိုပတ်စံမပေးနဲ့ကျုပ်ကိုအရန်ဖိုက်စားနေတယ်ကျုပ်ကိုတမင်ကျွေးရှင်အားရပါလေခဏလေးထိုင်ပါထိုင်ပါဟိုဆက်ဖြစ်ပြီလားပြောလိုက်ချင်းငါ့ကိုပဲစက်ပိတ်ထားလို့ညို့ပစက်ပေါက်တွေဖွင့်ထားတယ်ညို့អော်လာဘေးပါဝင်ကြည့်ညို့ပစက်ပေါက်တွေဘာလို့ပိတ်နေရလဲဟဲ့တမသမားလည်းမသိဘူး။ဟဲ့ဘာလို့လဲ။ပြောလိုက်ပြောလိုက်။ဟဲ့။အာဒီလူကိုရဲစခန်းပေါ်မှာဖြစ်မယ်။ကျွန်တော်ယောက်ျားပါမမ။ဟာ။နှစ်ယောက်ျား။ဟုတ်တယ်။ဟုတ်တယ်။ကျောင်းမင်းမ။ကျောင်းမင်းမခင်ဗျားစီမှာအလုပ်လုပ်တာ။အခုကျောင်းနဲ့ကွဲနေတယ်လို့ဖြစ်နေတယ်။ဟမ်။အဲ့ဦးလည်းခင်ဗျားပြန်တာကိုမပေးဘူး။ကျောင်းနဲ့လည်းတွဲကွမပေးဘူး။ဒါကြောင့်ကျောင်းမင်းမကိုချုပ်တာခေါ်တာ။အခုအချိန်ဟာစပြီ။ကျောင်းမင်းမခင်ဗျားစီကအလုတ်ဖတ်လိုက်ပြီနော်ဇက်သွားမယ်သွားမယ်နေပါဦးရှင်ဒီမှာအလုတ်ကစားအရေးကြီးနေလို့ပါတော်တော်မင်းမရယ်အလကားနေရင်လေကြောက်ကြရုံမုန်းနေတယ်မင်းမကြီးသူ့စီမှာလုံးမဲ့အစားလမ်းမင်းမတွင်ရရောင်းစားတာပို့ပြီးကောင်းပါသေးတယ်မင်းမလာပါလာအမရရဆဆစင်းစင်းအခုကျစင်းစင်းခါခါမခုကျစင်းစင်းသွားစင်းမစင်းမနော်စင်းမလာလာရှစ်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 ဒီလာစားမလာလာသွားမယ်သွားမမအဲ့လိုလုံးလုံးမရဘူးလေဒီနေ့စိတ်ရုံကိုမြို့နယ်ကလူကြီးရဲ့လာစစ်ဆေးမှာအချိန်မီသွားမှရမှာမမရယ်ဘယ်လိုလုပ်ကြမှာလဲစစ်လည်းမတက်နိုင်ဘူးလေငါ့ကိုအဲ့လောက်ရိုင်းနေတာငါကဘာကိစ္စတိခါခွင့်လောက်မှာလဲအဲ့အကြောင်းရုပ်ချားတွေပတ်ကုန်ပတ်သက်ချင်တာရွှန်စရာကောင်းလိုက်တာကြည်စမ်းမအောင်မူယူနေတာထွီဒါဖြစ်ရင်ခုဘယ်လိုလုပ်ကြမှာလဲဘာလို့ဘယ်လိုလုပ်မှာလဲအပေါ်တွေပြောနေနေတော့မလာနေမမမရယ်မလာဒီကားမှာမောင်းတက်တာရင်ကောင်ပဲမောင်းတက်တယ်စင်ရတယ်နေရအသုံးကိုမကြောက်ငါအဲ့အကြောင်းနင့်ကိုပြောပါတယ်ကားမောင်းတာကိုတင်တာပါတင်တာအခုအရေးရဲ့အကြောင်းလည်းကြားလိုက်တော့နင်မမောင်းတတ်တော့ဟမ်ဒါနဲ့ညနင်မောင်းတတ်နေပြီဆိုကဲအ
ဘာကူညီပေးရမလဲ။ဟာ?ရှင်။ရှင်။အော်။မိမလား။တိုက်တိုက်ဆိုင်ဆိုင်။ဟာ။တိုက်တိုက်ဆိုင်ဆိုင်ပါပဲဗျာ။ကဲပြော။ကားကိုဘာဖြစ်တာလဲပြက်နေရလား။ကျွန်တော်ပြင်ပေးရမယ်။ကျွန်တော်အရန်ကိုကူညီတက်တဲ့သူ။ဒီလိုပါ။ကျွန်မတို့ကားမောင်းတဲ့ driver ကိုသူ့ယောက်ျားအပြန်ခေါ်သွားလို့ဟိုဆက်ဟုံလဲလေ။အရေးကြီးကိစ္စနဲ့သွားရမှာဆိုတော့အခက်တွေ့နေလို့ပါ။အဲ့တော့ကြားရလေကျွန်တော်မောင်းမှုပြင်မယ်ကျွန်တော်ကောက်ကိုကျွမ်းရှင်မောင်းတက်ပါတယ်ပြီးတော့ကျွန်တော်မလိုင်းစင်နဲ့ရှိမလိုပါဘူးနေပါစေမမလေမဖြစ်လို့လေသူကကိုညီမဲဥစ္စာဟဲ့မမြင်ဘူးလားအဲ့ယောက်ျားလေဟဲ့လေအဲ့ဒါဘာဖြစ်လို့လဲမမရေနေရလဲလေငါ့ကိုထူးဆန်းလို့ပြီးမေးပြန်ပြီယောက်ျားဆိုမဘယ်ယောက်ျားနဲ့မှပတ်သက်ချင်မှုရဲ့ငါကားပေါ်ယောက်ျားတက်တာလည်းမကြိုက်ဘူးမမယောက်ျားတက်တာမကြိုက်ဘူးအန်ကားပြောတယ်အော်မဟုတ်ပါဘူးโอ้มะม่ามะม่ากาบ่ยอดๆแต่ไม่แจ่วูซอจนเอาเมนเกรดโลโกบีตัดไปหมดเลยโตจองน่ะเปียวนี่มันไม่ดีเนี่ยไปอ่ะมะม่าเอ๋อะคูโลเย่บ่อเฉินนี่มามะม่าเอ๋ตะบ้อดาโอชื่นแช่อนูเนี่ยละคันไปไล่บ่ามะม่าเอ๋อะคูเฉิงမျိုးมาแม้มะไดรเวอร์บ่รู้มาเลยช่าลุยามาบ่ห่มพี่รอเฉิงอ่ะแลยังนี่เลยมะม่าเอ๋เฮ้ตีดาตีไล่ฉินเนาะดาบะเว้ยจนบ่าเสร็จลงอ่ะเฮ้เต็ดๆๆบ้องเนาะခုလိုမျိုးကူညီခွင့်ရတဲ့အတွက်ရမ်းမကျေနပ်ဘူး။ပိုရင်ပြောနဲ့ဒီနေ့တော့မင်းကူညီတဲ့အတွက်အဆင်ပြေသွားပြီမလားသူ့ကိုပတ်စံ1000လောက်ပေးလိုက်ပါဟုတ်ကဲ့ခင်ဗျားရဲ့ပတ်စံနဲ့ဖြည့်ရှင်းတက်တာကျုပ်တော့ကတော့ကျုပ်ဘဝမှာပတ်စံတော့ဆုံးမမကကျေးဇူးတင်လို့ပေးတာပဲဟိုလက်ခံလိုက်ပါရှင်နော်ဟိုကျေးဇူးတင်နေဆိုရင်ကျုပ်ကိုပတ်စံကိုပေးထမင်းမဲ့ကျွေးဘယ်လိုဖြစ်တာလဲမင်းအမြဲတမ်းထမင်းမဲ့ကျွေးခိုင်းနေဘာအခုထမင်းကမဆရသေးရလားဗိုက်စားနေရလားဟာလားထမင်းကျွေးလိုက်ဟုတ်ကဲ့မမလာကိုဘွာအော်ကျွန်တော်နာမည်ဘွာမဟုတ်ဘူးကြာကျွန်တော်နာမည်ဖြတ်တီနော်ကောင်းပါပြီကိုဖြတ်တီထမင်းသုံးဆောင်မှုအထောက်ကြွားပပြန်သွားပြီထင်နေလားဘာလို့ပြန်သေးပဲနဲ့ကားကုန်တော့ပြန်အောင်ခင်ဗျားတို့ကျုပ်ပြောဘူးသလိုပေါ့တလုတ်စားဖို့သူ့ကျေးဇူးဆိုတာရှိတယ်ခင်ဗျားတို့ကကျုပ်ကိုထမင်းကျွေးတဲ့အတွက်ကြောင့်အဲ့ဒါနဲ့တန်အောင်လုပ်ပြန်လို့ပြီမမဟမ်မမကိုမလာအကြံတစ်ခုလောက်ပေးခြင်းနဲ့ဘာလဲဟိုစိတ်ယုံမာရောအိမ်မာရောအလုံသမားတွေကိုမိမတွေခံလာတာဟုတော့ဟိုမာလာမပြောလို့ပါဘူးဒါပေမဲ့မမအတွက်ဘော်ရီကတ်တရားတော်ရှိတဲ့နဲ့ထင်ဘော်ရီကတ်လူလူလားမအတွက်လူတာဘောမမရဲ့ဟိုဟိုတနေ့ညလို့အိမ်မာဓမြတိုက်ခံရတာမျိုးဟိုပြီးတော့ဒီနေ့လို့လမ်းမှာအရမူသမားနှောက်ရတဲ့ခါမျိုးကြာရင်မမအတွက်ဘော်ရီကတ်ကလူလိုအပ်တယ်ကိုပြတ်တိဆိုရင်လေတက်တိလည်းကောင်းတယ်ရိုးလည်းရိုးသားတယ်မမရဲ့ပြီးတော့ကျေးဇူးတရားလည်းတည်တတ်တယ်ဟိုစိတ်သက်ရောအရေးချင်းရောအားလုံးကောင်းမွန်နေရလို့မို့လို့ချွင်းချက်အနေနဲ့ယောက်ျားဖော်ရီကဖြစ်ခန့်ထားလိုက်ပါလားယ
မလာတော့မမမငင်းသေးဘူးလို့ထင်တယ်ထုတ်တော့ဟုတ်ပါတယ်လူတယောက်တော့လိုအပ်တာအမှန်ပဲဒါဆိုရင်ညနေသူနဲ့ဆွေးနွေးကြည့်ပေါ့ဟုတ်ကဲ့မမတော့တခုလို့ရှိရနော်ဒီမှာနောက်ထပ်ယောက်ျားတယောက်အလူသမားဖြစ်ခံမှုငါ့ကိုထပ်မပြောနဲ့တော့ဒါနောက်ဆုံးပဲဟုတ်ကဲ့ပါမဟုတ်လောက်ရပြီအလောက်ရပြီဆိုတော့ဘာလို့အဆင်ပြေစားပြူလာရလဲဒါပေါ့မတပြေးပြေးချင်းကိုယ့်ရဲ့အရေးချင်းကိုပြီးပြနိုင်လို့ရှိရင်တော့အများကောင်းကြလာပါဘောအရေးကိုလိုချင်ရင်နေကိုရဲ့ဆော့ပါဘာမှဆိုရင်တော့မရှိပါဘူးပို့ပြီးတော့အဆင်ပြေလာလိမ့်မယ်ဆိုတော့ကိုပြောရဲ့ဟုတ်ပြီအာလမ်းပြောတာဒါမှနော်ဟုတ်လေလေဆိုတော့ဘွေးထားရခွေးကြောင်နေတာပါလေအော်အမရေကြီးလည်းအဖြစ်တကောင်မှမရှိပြားဟေးကြီးဘာဖြစ်လို့လဲမသိဘူးတချင်ရလားယောက်ျားလေးပေါ်မှာနာကြည့်တဲ့နေရှိလားတိဖြစ်နိုင်လေဟာကိုတခါလေးစက်ပြတ်တော့ကလေးစက်ပြန်စရာပေါ်မှာပြန်လှုပ်လိုက်တာပဲကြည့်ပါလားအခုငါတို့တထေးကောင်မောင်းနဲ့ကောင်နေရတယ်လုံးဝအလန်းစားလေးအမိုက်စားလေးချစ်စရာလေးတဲ့ဟုတ်တယ်လားသူကသိထားကြတယ်အော်ကြည့်ထားတာဟုတ်တယ်ဟာပြန်အော်ငါကကြည့်ထားတာဒါမရှိရင်ဒီပြဿနာကိုဘယ်လိုဖြေရှင်းရမှန်းတော့မသိဘူး။တော်ပါ။အဖြစ်လုံးလို့သာဒီတယောက်ကိုအလုပ်ခံထားတာ။နော်။ဖြစ်နေဘယောက်ကြောင့်လဲမပတ်သက်ချင်ဘူး။တိတ်ပြီးတော့လေခြေပုံကဖွင့်မယ်လေ။ဟမ။ခုနကတော့ဆက်ယုံနေရကောင်းမလေးလို့အပြင်းပေါ်နဲ့လာချောင်းလို့ကျွန်တော်မောင်းထုတ်လိုက်တယ်။ညီမလေး။နှစ်ပြန်မနဲ့ကို။အညီမလေးနှုတ်ပါ။ငါညပြန်အောင်အဲ့မင်းသွားကြည့်ပါမယ်။ငါမနေ့ပိုင်းမှာအရေးကြီးတဲ့အစီအစဉ်လေးတခုသွားဆက်ရှိလို့နော်။နှူပါရဲ့တပ်ပုံနဲ့လင်းချင်းသူ့ပေးလိုက်ဟုတ်လား။လင်းရဲတော့ကိုယ်ခွဲဆိုင်မှာတပ်ပုံကိုတော့ညနေအလုပ်ဆင်းပေးလိုက်မယ်နော်။မာလီဟိုမှာတော်တော်မပြောရလားနော်ကျသာမပြောလားဦးမမရဲ့မမရင်ငွေတော့နှွေးထွေးမလားမဲကြည်သမ်းပါလားငါညီမတော့လीတွေ့ရင်တော့ပြင်လွမ်းအောင်ချွဲနောက်ွယ်ကြရင်မိမှာပဲဆိုသလိုဖြစ်နေပြီဟွကိုမောက်ဖြင့်ဖုံးတော့ဆက်ဖို့မရပဲနဲ့မိနေပြီတော့ဟိုဟိုအဲ့ဒါလीဟိုညီမလေးကကြောင်းပိုင်မနေလိုက်နေရမမရဲ့ဟိုညီမလေးလေမမရှိဖုံးမဆက်ပြီမဲ့မမအမြဲတည်းရနေရလာဟုတ်ပါပြီမမြင်ရတာကြာလို့ငါညီမပူတော့ချောလာတယ်နော်မမရေမမညီမပဲထုံးမှာပေါ့အေးဖြစ်နိုင်တယ်ဖြစ်နိုင်တယ်မဟမ်စင်ကမမဆိုလို့ရှိရင်ညီမလေးကိုတောင်းလေးဝိုင်းဝိုင်းလေးနေရကောင်းလေးဝိုင်းဝိုင်းလေးနေပြောစမ်းရီစားရနေလားမမလည်းဘယ်ရီစားလဲဘယ်မှရီစားလဲမရဘူးညီမလေးကလေမမလို့ပြောကြီးလုံးလား
ဟုတ်ရဲ့လားနှုပါရဲ့ငါတော့မရှုံးပါဘူးမမမာလာလည်းတွေ့လားမာလာငါညီမကိုမြောက်ထိုးပင်ကောစကားတွေပါမှမပြောနဲ့ငါညီမကငါလိုပဲတတိယရဲဖြစ်မှာဟုတ်တယ်မလားညီမလေးဟုတ်တယ်မမငါလည်းနေပါဦးမမညီမလေးကိုလွမ်းနဲ့ပြောပြီးတော့လေစိတ်ကြတော့ဘာလို့လာမကြိုပါလဲဟာကြုံလို့ပါညီမလေးရဲ့ဒီမြတ်မှာတိုက်တိုက်ဆက်ဆက်အရေးကြီးတဲ့အစီအစဉ်တခုကရှိနေအားကြောင့်လာမကြုံနိုင်လားအခုကြိုခဲ့လိုက်တာအဆင်မပြေလို့လားပြေးပါရဲ့မမရဲ့ဒါနဲ့လေဆက်ရောက်မှာအိမ်မှာအမျိုးသမီးရေခံပြီးတော့ driver ကြောင့်မှသူ့ကိုဘာလို့ခံတာလဲချင်းချက်ထားလိုက်ပါညီမလေးရဲ့နောက်တော့မမအေးဆေးရှင်းပြမယ်အခုလောလောဆယ်မှာတော့အိမ်မှာလည်းလိုအပ်နေလို့မလာလည်းအကြံပေးရတယ်ခဏခဏထားတာညီမလေးသဘောမကျဘူးမမသူ့အလုပ်ဖြောက်လိုက်တော့ဟာလေမင်းလေစိတ်မှာအကောင်တကောင်နဲ့အလွမ်းတိမ်ပြီးစကားတွေတွတ်တွတ်ပြောနေရ။ဟာပြန်တိုင်မှာဆိုလို့မင်းကောအရင်ပြဿနာရှာရည်။ဘယ်အကောင်တကောင်လဲ။မဟုတ်ပါဘူးမမရဲ့။အလကတူတမင်းတသက်ချောနေလား။ဒီမှာရှင်ကျမတို့ညီမညှောက်ကြမှာဂရုံးကတိုင်ဝင်မလုပ်နဲ့နော်။ဟာ။ဂရုံးကတိုင်ဝင်လို့တာမို့မင်းတော်မင်းတဲ့အတိုင်းပြောတာ။မမလေး။ तू ပြောတာမှန်မလား။မဟုတ်ပါဘူးမမရဲ့။ဟိုကျောင်းတော့ကလေကျောင်းနေပဲတငယ်ချင်းအသူနဲ့တွေ့လို့စကားပြောနေတာတငယ်ချင်းဆက်တော့ပိုးမထင်တာပဲရှက်ခဲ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 တော်ကြပါတော့နုဟာလည်းစိတ်မဆိုးနေတော့နော်ကိုပြက်တိကလည်းဘာမှမပြောပါနဲ့တော့ညီမလေးခီးပန်းလာရင်မလားဟိုအခန်းစင်းနေပြင်နေလာလာနားလိုက်ရအောင်လားငါကတော့လေငါသားလေးကိုလူတစ်လုံးသူတစ်လုံးဖြစ်ပါစေဆိုပြီးတော့နိုင်ငံသားကိုပညာသင်ဖို့လွတ်လပ်တာကွာမိအောင်မကလေးရိုက်ပြီးတော့အမိုက်တွေစောင့်လာတယ်စောင့်ဝဲမအောင်ပဲပြန်လာတယ်အဲ့ဒါကောင်းသလားကွာအဲ့ဒါမကောင်းဘူးမကောင်းမှတော့သိရဟဲ့နေ့အတွက်ငါမွေးစုပြီးတော့နိုင်ငံသားလွတ်တာငါမိမထိုက်လို့ရတာတော့မှမယူဘဲနေကြတာကွာအဲ့လောက်အနစ်နာခံခဲ့တာအခုတော့အဲ့ဒါကောင်းသလားဟုတ်ဖေဖေမိမထမ်းယူပြတာတော့ကောင်းပါတယ်ဖေဖေရယ်ဟုတ်ဖေဖေမိမယူရင်အေးပြက်နေတယ်ဟုတ်ဖေဖေရယ်ဖေဖေမိမယူရင်စိတ်တော်ကများရမယ်အဲ့ဒီကိစ္စညဖေဖေကျမ်းမိတ်တိကိုက်မယ်အသက်တိုးမယ်ကျွန်တော်ကြောင့်ဖေဖေမိမယူပြတော့ဖေဖေအသက်ရှည်ဖေဖေကျွန်တော်တော့ကျေးဇူးတင်တင်သေးတယ်ကျေးဇူးရှိကြီးရယ်ကျေးဇူးချီးမားလာပါပြီလေဗျာဟေးကျေးဇူးတရားကိုတိတက်တာလဲမင်္ဂလာတပါးပါပဲဖေဖေရယ်မင်းဟိုမှာအကျော်တိုက်ပြီးပြောနေဒီမှာဖုံးပေါ့အခုချိန်မှာငါစီးဝါးရေပြုတ်ကျနေပြီလူမွေးစိမ်းဝင်တော့မယ်အကျွေးလဲပတ်ချလဲဝိုင်းနေပြီငါ့ကိုအယုံကြည်မရှိလို့လုပ်ငန်းရှင်များအသင်းအတွေးမှုယာတို့ကပြုတ်တော့မယ်ဖီဖီအဲ့ဖြစ်ပြက်သဘောလို့ခေါ်တယ်ဖီဖီသူဖြစ်ပြီးပြက်မှာပဲဖီဖီတရားနေဖီရောဟုတ်လားဟမ်တရားနေဖီရမယ်မိဟာများငါ့ကိုတရားလာချနေလှုပ်လိုက်ရမယ်ဟယ်လိုဒေါ်ရမလားဘာကိစ္စလဲခင်ဗျာပြောပါကိစ္စလေအဲ့ဒါရှင်းတာကလုံးဝဆုတ်နေတယ်ဗျာအခုလုံးမဲ့တင်တာကိစ္စကိုကျွန်တော်နောက်ဆုတ်ပေးရမယ်ဟုတ်ဟုတ်ကဲ့အဲ့ဒါလေးရှင်ဘောကဟိုအလုံးမဲ့ချင်းထွက်လိုက်တာနော်စိတ်ချပါဗျာစိတ်ချပါဟဲ့ဖုံးမမင်းကြားတယ်မို့လားသူတို့ငါမရှင်းနိုင်တော့လို့လုံငန်းရှင်ဘွားကနေပွဲစားအစ်စ်ရောက်သွားပြီပါအဲ့ဒါမင်းရောအဲ့ဒါမင်းရောဒါဆိုခင်ဗျဒါလေးမှယူပြီယူလိုက်ပါလားခင်ဗျတစ်ချက်ကိုနှစ်ချက်ပြန်မကောင်းဘူးအဲ့ဒါတော့ကောင်းတယ်ဗျာမင်းပါရီဆော့ပြောနေငါမျက်စိရှိရတယ်မင်းချောတော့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 ဘယ်လိုသားတို့ဝေးမိထားမှတော့မသိဘူး
င်းနဲ့တော်တော်ခက်တယ်နော်ကိုတက်ထားတဲ့ပညာနဲ့လည်းဘာမှမဆိုင်ပဲနော်လူထင်ကြီးရောလည်းရှောက်တော့ရှင်မတော့ပြောရလဲဟာဟာဘာသူပြောလို့လဲငါဘာငါတက်တဲ့လမ်းလျှောက်နေပြောနေရှင်လမ်းလျှောက်ပြီးပြောနေတယ်ကျမကိုထိခိုက်တယ်ဟာဟန်ဒီသားမအောင်မင်းကိုထိခိုက်တယ်ပြောအောင်ဗာလဲမင်းကလူထင်ကြီးအောင်ဆွဲပြနေလို့ရှင်နော်ကျမကမဆော်ငါနဲ့ငါဘာဆော်ကားလို့လဲဟမ်ဟုတ်ရင်နားလေမဟုတ်ရင်မနားလေရှင်းရှင်းလေးပဲမမလာရင်ပြောပါဦးဗျာကျွန်တော်ပြောတဲ့စကားမှာဘာဆော်ကားတာပါလို့လဲတော်ပါတော့ကိုပြတ်တည်ရေညီမလေးကိုမစပါနဲ့တော့ကျွန်တော်သူစနေရမဟုတ်ဘူးဗျာသူအမှန်အမှန်တမ်းသိအောင်ကျွန်တော်ပြောပြရှင်းပြောလိုက်ကြလိမ့်ပါရှင်တို့ channel ဝင်လို့မရအောင်နော်။ဟောဘာဖြစ်လို့လဲ။ကျမတတိယပြောထားတယ် channel ကိုဘယ်ယောက်ကြားလိမ့်မှာမဝင်ရဘူးတဲ့။ဒီမှာဒေါ်ရင်ဒေါ်ရင်မာနဲ့တွေးဖို့လာတာ။ဒေါ်ရင်မာကိုတွေးကျင်တယ်တတိဥအောင်ကျော်လာတယ်တော့ပြောပြဦး။ပြောစရာမလို့ငကိုတွေကမှားထားတယ်။ channel အထီးဆိုခွေးထီအောင်ဝင်လို့မရဘူး။မင်းဘာစကားပြောတာလဲ။မိုက်ရိုင်းလာကြီးလား။ငါတို့ကခွေးတွေမှမဟုတ်တာ။ရှင်တို့ခွေးဟုတ်မဟုတ်ထီးဆိုဘယ်အထီးမှဝင်လို့မရဘူးရှင်။မိုက်ရိုင်းနေကွာ။နော်လေ၊ဒါနဲ့နေရတယ်။ဒီမှာလေယောက်ျားနဲ့ channel ဝင်မလို့တဲ့။အာ။ကဘူးမ။ကဘူးမလို့တားဖားပါလား။ဘာကိစ္စရှိလို့လဲ။ဟိုဒီလိုကဒေါ်ရင်မနဲ့ဖေဖေနဲ့ကလေအလုပ်ကိစ္စလေးတိုက်မြင်နေရရှိလို့အဲ့ဒါကြောင့်လာခဲ့တာ။အော်။ဒါဆက်လက်ဝင်ပါ။နော်လေ၊ channel ကဖွင့်မိလိုက်နော်။ဘာကိစ္စလဲခွန်ကြီး။ဟောဒီလိုပါ။ဟိုကျွန်တော်တို့လုံငန်းရှင်များအတွက်အမှုဆောင်လူကြီးပြန်ရွေးလို့ရှိရင်ဒေါ်ရင်မာကိုအဲ့ဒီကိစ္စအင်ဂျီတကူတကလာပြောမယ့်ကိစ္စမှမဟုတ်တာကျမမအချိန်ကိုလည်းမရှိဘူးအားလည်းမအားဘူးရှင်တို့ပြန်ကြတော့မမဟိုသူကညီမလေးရဲ့တငယ်ချင်းမှာစင်ကာပူရောက်တာကြောင်းနေပတ်အဲ့ဒါမဖြစ်လဲညီမလေးရဲ့မမအားလို့အားနာလိုက်တာရှင်မမအဲ့လိုပဲတည်ယူတန်းရပါတယ်တော်ရင်မအဲ့တိုင်းပဲဥတော်အလိုက်သိရမှာပေါ့ဟုတ်ဟုတ်တားနဲ့တငယ်ချင်းတို့ဆိုအပြင်မှာအေးစေးထတ်တူကြအောင်ပေါ့အော်ဟုတ်ကဲ့အဲ့ဆိုနုပါငါတို့ပြန်တော့မယ်ဟာဖိဖိတော့ပဲနော်မင်းအဲ့ကောင်မလေးကိုရအောင်ကြိုးစားဟာကွာမင်းတို့ချင်းအစဉ်ပြေသွားလို့ရှိရင်ငါနဲ့ဒေါ်ရင်မှာခမီးခမက်ဖြစ်သွားရင်ငါစီပွားရင်လည်းနှစ်လတူသွားပြီပေါ့ကွာဒီမှာတစ်ချက်ခုနှစ်ချက်ပြတ်ပေါ့ကွာမင်းစူးစမ်းလိုက်စမ်းပါဟုတ်ဟာတော့ဘောပါဝင်တက်ရောက်ကြူတာဒါဘောလေဆူညာဆူညာနဲ့ဘာဖြစ်တာလဲခြံတော့တခိုးဝင်လို့လေမမတခိုးဝင်လို့ဟေးနေခင်းချောင်းတော့တခိုးဝင်ရတယ်လို့ပဲအတင့်ရဲလာကြီးလားလွန်နီနင်းရှင်းနေတာမိအောင်မဖမ်းဘူးလားအော်မမရေ तू ကဖမ်းဖို့နေတာလေတခိုးပစိုးကြွကြတော့မှရှက်နေတာမမမမကျွန်တော်တခုလောက်အကြမ်းကြမ်းပေးခြင်းနဲ့ဗျာဟိုခြံသောက်ကိုတော့လေဟိုမင်းကလေးထားရတဲ့ဆက်လို့ရောက်ရလေးထားတာပို့ပြီးတော့တင့်တော်မှာထင်ပါတယ်ခြံသောက်ကိုယောက်ျားတစ်ယောက်ထားရမယ်ဟာဒါနဲ့ပဲအိမ်မှာယောက်ျားမထားကြမှာဘူးဆိုနေကမှတယောက်ကနေနှစ်ယောက်ဖြစ်တော့မှာပဲမမရေထားတင်နေဆိုလို့ရှိရင်တော့ထားမှာပါဗျာကျွန်တော်အိမ်မှာရှိတယ်ဆိုမယ်အမြဲတမ်းရှိနေတယ်မှာမဟုတ်တာဗျာမမနောက်ကျွန်တော်အမြဲတမ်းလိုက်နေရအကယ်၍အခုလိုမျိုးပြဿနာကြီးဖြစ်တယ်ဆိုလို့ရှိရင်ဘယ်လိုလုပ်မှာလဲဗျာဟိုမမအကယ်၍ခြံသောက်ထားခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တာဝန်ထားလိုက်ပါကျွန်တော်လိုမျိုးပဲမမယုံကြည်စိတ်ချရတဲ့သူမျိုးကျွန်တော်ရှာပြီးပါမယ်ဗျာကျွန်တော်တာဝန်ယူပါတယ်လီလီမင်းတာဝန်ယူတယ်ဆိုရင်လည်းပြီးတာပါပဲမင်းမကြည့်စီစဉ်လိုက်ပါဟုတ်ကဲ့
တ်ရက်လိုက်တာလေမမအရှိမကလေးတွေရောအိတ်နေတယ်ဟုတ်တယ်မမရဲ့ဟွန်တီးရလည်းမဖယ်ပေးဘူးအဲ့ဒါဆင်းမေးလိုက်လေဆင်းမေးဖယ်ထားလိုက်ဟုတ်ကဲ့မမကလေးဟာတော်ပေါ်ကွာမင်းဘာလို့လမ်းမအိတ်နေရလဲကွာဟမ်ကျွန်တော်တည်ခြင်းလို့အဲ့ညာတည်ခြင်းလို့မင်းရလေကွာမင်းအရွယ်လေးနဲ့တည်ခြင်းစရာလားကွာကျွန်တော်မှာဖိနှဲမင်းနဲ့လည်းမရှိတော့ဘူးဆွေမျိုးတွေကလည်းမခေါ်တာကြည့်အားကြောင့်မတည်ခြင်းတာကလေးမင်းတကယ်ပြောနေရလားဟုတ်တယ်တကယ်ပြောနေတာအခုတောင်ထမင်းမစားတာ၃ရက်ရှိသွားပြီအေးကွာမင်းကတခုအစီအစဉ်ပဲနော်မင်းကလည်း like ပါဒီကလေးလေးကမိဘရေလည်းမရှိတော့ဘူးပြောသူ့မှာစားစားနေစရာလည်းမရှိဘူးဗျအဲ့ဒါသူကိုကိုတက်သေးဖို့လုံနေရတဲ့အဲ့ဒါကျွန်တော်တို့သူ့ကိုကယ်လိုက်ကြအောင်ဗျာနော်ဒီကလေးကတကယ်ရောဟုတ်ရဲ့လားတကယ်ပါအန်ဒီကျွန်တော်ကိုခန်းညင်တာခိုင်းမှာထမင်းလေးကျွေးရင်တော်ပါပြီဟုတ်ထမင်းကျွေးခိုင်းနေဗျာမင်းကဲပါမမရေလူတယောက်အသက်ဆိုကယ်ကောင်းပါတယ်ဗျာပြောကျွန်တော်တို့အိမ်မှာလည်းလက်တော့တောင်ခိုင်းမှာဆိုရင်ခန်းလို့ရတာပဲဗျာဒီကလေးလေးကိုကျွန်တော်တို့ခေါ်သွားလိုက်ကြအောင်ဗျာနော်ဒီကလေးကယောက်ျားလေးလားဟုတ်ပါတယ်အန်ဒီရဲ့အန်ဒီမျိုးရင်ကြည့်မလားဟဲ့ဘာကစားကြည့်ရမှာလဲဒုက္ခပါပဲကလေးကလည်းဘာလို့လာပြောနေမှန်းကိုမသိတော့ဘူးကဲမမရဲ့ကျော်ကျလေးပဲဖြစ်ဖြစ်မင်းကလေးပဲဖြစ်ဖြစ်လူတယောက်အသက်ကိုကဲရဆိုကုသိုလ်ရပါတယ်ဗျာဒီကလေးလေးကိုကျွန်တော်တို့ခေါ်သွားလိုက်ကြအောင်ဗျာနော်လာညီလာတက်တက်ဒီကမှာဒီကလေးကဘယ်ကပါတာလဲ။လမ်းမှာဒုက္ခရောက်နေရတွေ့လို့လှုပ်ပေးရအောင်ဆိုပြီးကိုပြတ်တီကခေါ်လာတာ။ဒီကလေးကဘာလုပ်တတ်မှာလဲ။ပြီးတော့ယောက်ျားလေးမမဘုရားဘာလို့တော့လက်ခံလာလဲ။ကလေးကအားကိုးရမဲ့နေလို့မှမာလေးအဲ့ဒါကြောင့်ခေါ်လာခဲ့တာ။ဒီလိုနဲ့ပဲခြံထဲမှာယောက်ျားတယောက်ကထပ်တိုးလာတယ်ခြံဆောင်လည်းသူ့ပဲခံနေအခုလက်ကလေးတောက်ခေါ်လာပြန်ပြီဒီမှာချင်းကိုချင်းသခင်များမှတ်နေလားဟမ်ဟောအကလေးတောက်လမ်းမှာတစ်ခွာရောက်နေတယ်လို့ခေါ်လာတာလေပြီးအိမ်မှာလည်းလက်တော်လောင်ခိုင်းလို့ရတာပေါ့ပြီးငါသဘောနဲ့ငါခေါ်လာတာမဟုတ်ဘူးနော်မမောင်ကအရင်ပြောတယ်မမောင်ခွင့်ပြုတော့ငါခေါ်လာတာမင်းရလေတစ်ချိန်လုံးအမြင်နေဆောင်အပြစ်တွေတင်နေတာအမှောင်အမှန်တိုင်းမြင်စမ်းပါကွာဟာရှင်းကျမမမားရဲ့လို့ပြောချင်တာလားကျမမမားဘူးရှင်ရတာလေနေရတကလူတက်ကြီးလုပ်နေတာကို့နေရာကိုမနေပဲနဲ့သေးစိတ်ဝင်နူဟာမမလက်ခံပြီးပြီဘာမှမပြောနဲ့တော့မမလည်းလေဒီလိုနေရာတကရေးပင်းလို့အကြည့်ရယ်နောက်ဆိုလို့ရှင်နူဟာပြောလို့ဒီလူအုပ်စည်းသွားအောင်မယ်အကိုကြီးဒီမကြီးကဘာပြောတာလဲအုပ်ဖီးဆိုတာအီးဆုပ်တယ်လို့ပြောတာမဟုတ်ပါဘူးကွာအလကတော်တော်ရှော့ပြောနေတာမင်းဟိုစကောင်ကိုကြောက်ဝင်မလားခွေးအောင်လည်းထားကြည့်လို့ရှိရင်လည်းအေးရပြက်ရုံပဲရှိတယ်မအေးရကိုကြောက်ဝင်ဟာရှင်းကျမခွေးလို့ပြောနေရလားဟာမဟုတ်ပါဘူးခလုတ်ငါစကောင်ပြောပြနေတာလေအတူတူပဲလေရှင်းပြောရင်စကောင်ကကျမခွေးလို့ပြောနေအတူတူပဲရှင်းအရမ်းမှန်နေတာပဲဟာဟာမရပါဘူးလို့လေဟမ်ရုပ်ကလေးကချောရဲ့သားနဲ့စိတ်ဓာတ်လေးကဘာဖြူဖြူစင်လေးဖြစ်အောင်ထားပါလားအခုကကြည်ရသည်ကြာကျော်နေကြလိမ့်ပါဘာလဲရှင်အလိုပြုတ်ချင်နေပြီလားဟုတ်ပြောနေတော့အစိုးရထွက်လာပြီပြောကြပါတော့ပြောကြပါတော့နှုတ်ပါရဲ့နှုတ်ပါလဲပြစ်ခံလိုက်ပါနော်ဟိုကုန်ပြတ်တည်းရတယ်သူမခံကြအောင်ထပ်မပြောပါနဲ့တော့ sorry ပဲမမလားကျွန်တော်ပြောတာလုံသွားလို့ရှိရင်တောင်းပန်ပါဗျာမမလားလို့လည်းအတူတူပဲနေရတယ်ကသူ့အရေးပင်လို့အားကြည့်ရဲ့နောက်ဆိုလို့ရှိရင်မမလားကအုပ်စည်းသွားအောင်လေဟောပြောပြန်ပြီခေါမမကြီးပြောတယ်လို့အကူကခဏခဏအုပ်ဖီးနေရတော့မယ်ဟင်ဖေမင်းပြောတာလေဒီတကံကောင်းကိုထိခဲ့တယ်ကွာတိလာငါဘာလို့အုပ်စီးရမလဲကွာတော်ဟာတော့ကိုပြတ်တည်းရဲ့နူးဒူးလေးကိုထမင်းကျွေးလိုက်တော့နော်ဟိုနူဝါနဲ့လည်းအဆင်ပြေအောင်နေပါဂျားရီကနေမလာပဲတောင်းမှပါတယ်ရပါတယ်ဗျာHey,
ลั่นเลยครับเป็ดดิอ่าไม่อ่ะเลยบ่าลั่นน่ะครับเป็ดดิฮะบ่าเอาลั่นน่ะครับเค้าเนี่ยเอาก็ฉั่นซ้อลงเค้าเนี่ยดิมาบ่าถ่ายลงเนี่ยเลยเค้ามาไล่ไงเลยฮะล่ะเค้าเนี่ยเอาจกอลุขันน่ะดิเนาะตะกาเค้าเนี่ยดิโลอโจโจต่วยจกกูเลยอลุทุบไปมาหน้าเลยอ่ะครับเนี่ยโอเคมากูเป็ดดิอ๋อเค้าเนี่ยเลยแต่มาไล่อ่ะฮะบ่าเลยจกเปล่าเราไม่จีนแน่ตะโบล่ะโอ้บ่าวครับอ่า ซาเจนาโอมาลาเอาเปล่าไล่ดิมาฉะไข้ไล่เลยยาเลยเฮ้ยแม่จ๋าบ่ฮู้กูฉะแต่ไล่ยาก้าวแล้วไม่ก้าวกระเรนแล้วไม่จ่วยกูมาซ้าแก่ไล่ยาเลยงูอ่ะเปลี่ยนเปียตะดิยาเมยเอมาเลียกูอ่ะเปลี่ยนกาซาซอซ้าอ่ะตอดอ่ะอศีบีมาฮู้กูแล้วโตเลยอศีบีซ้อมมาบ่าอะหลอมหมอกูมาม่าเยอะกูฉะแต่เฮ้งอ่ะดิซีเยมะเปียจ๊ะใหม่เนี่ยแล้วมีญีเนี่ยกูอ่าจ๊ะใหม่เนี่ยแล้วญีญูอ่ะแม่กระเรนแล้วแม
因为现在是父母离在哪了？好。怎么了？俺你妈怎么？我这是父母家。你话是父母跟我爹都认了吧？说白了。我那时候是，就那么第一次父母聊起的，到南安家边有哪来边？我很吃得来，以前讲那边，我有的啥子，有啥贵的啥，有有啥子，各种各样没吃的。我妈那话，谁问啥子路线，就能考回来的。你话在嘛看嘛喏，先考回来看下没，所以喏考不来的。那老师查话边，你话在谁嘛？那所以，我碰上起来吧啦，都这个多嘞，所以，我这卡嘞老卡咪，哪下来考考回来嘛？我妈来追呀。哦。好嘅，妈妈，我二叔老师就那父母识得我哩，他考来不考来哩个？咦，走走走，二叔。嗯，你讲哩阿罗，你阿在搞做做做阿苦阿娃哩，都没地呀，都没得大把的苦嘛，咪是？阿叔吧，我。妈妈，都是嘛，大人们起重了，你过来阿看喵喵，妈妈哩，先别弄啦，阿几个先，别摔差了喵被骗了。都过阿母哩，不要来玩你妈哩。细水不要吧，给，你妈留来的苦不要吧。留外皮皮，这个里呢是三年前嘛，最多嘞，这里妈妈也没不要吧呢。都这样了，妈妈都为大事不嘛，谁在哪都细点不嘛，喏。别的考拉的是父母，我谁呢？我把家丢了他，没听见。嗯，面目露露呗。妈面目哪来没得？对了，今天啊，生我妈露露不来了，不要的。好吧嘞，今天生我母，我吃两麻一包啊，瑞福好得哩嘛，新的露露开了，哎，昨天听听啊，今天来他不？哦，我。那啥面目也留天的呀！妈妈，你妈俩嘞，哎，好点嘛，多啥呢？咋？这阿伟好点呀，恁阿姨才刚弄弄的，没送啥我一杯啤啤，哎，得一拉六杯啤啤，你妈俩哎好点嘛，多接你咋？先别了，我咋说？你话要再大呗？阿面上老师没办咯？哪吒后来阿面上没办没？咋咋喏，你看到了咋？啥都啥不对了嘛，不要，再大了，都是那 AI 的，对喽。哎呀，
ไปบ่าวบ่าวบ่าวจีนเลยเนาะอ้าวไม่ใต้ดินไม่เอาหรอจีนเนี่ยแหละไม่จีนได้บ่เปียใช่มั้ยตะเทลูยุงเนี่ยฉันซ้องเนี่ยบ่าวจีนกว่าเหรอเปียเฮาเดี๋ยวมาอู้จีอะๆๆๆบ่าวดอกเลยกูเลยเนี่ยเดี๋ยวไปลุนๆจีนเลยเนาะเต็มมาสิจ้ะเปียเอาล่ะเว้ยฉันใต้ได้มั้ยเว้ยอ้าวเฮามาบ่เฮามาบ่ขะเหมี่ยวจุกอะลุกขั้นน่ะเปียเฮาขะเหมี่ยวเอาลุกอะต้องไม่จ๊ะจุกก้องบ่ยกบ่จุกห่อบ่เปียขะเหมี่ยวเ
ไปเลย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 ไป
ียนตัวไหมก้าสินเนี่ยเราจะเข้าไปละโอเคสาวเดียวกูน่าจะเทมาอุ้ยแล้วเนาะเว้ยมาไล่ไม่ได้มาขมยันก็กังเอาตัวเองมาเม็ดตัวเองมาไม่ต้องเช่าอะไรเลยกูน่าดีดีมาม่าเลยซีซีก็ไม่ได้เช่าหรอกย้อนมาเลยเหรอนี่นู่นอะไรดิยัดที่มาม่าปีนี้เนี่ยยังต้องจ่ายชีเลยเก๊กเก๊กซ่าจ่ายชีมีเป็นซ่าจ่ายซ่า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 အောက်ချောက်မှုပိုင်းမှာရော်ရဲလို့အလုသမားတွေထုတ်လုပ်မှုပိုင်းမှာအကြဘက်ကိုရောက်နေပါတယ်မမ။တချို့အလုသမားတွေရဲ့ကိစ္စတွေကိုလည်းသူနိုင်နိုင်နဲ့မဖြေရှင်းနိုင်ဘူး။ဒါဆိုရင်တော့တမျိုးစီစဉ်ရတော့မှာပေါ့။ဦးလေးရှင်။ဦးလေးရှင်တမင်းကြီးတွေချက်လာတော့အရသာတွေပြောတာမရှိပါဘူးဗျာ။အားလုံးကောင်းနေအဆင်ပြေတယ်။ဒါမဲ့တမင်းကြီးချက်တဲ့နေရာမှာအပူရှင်မရှိအောင်လေလွင့်မရှိအောင်ချက်ပြေးတို့တနေ့တနေ့ကိုဗျာအလဲဟသက်နည်းနည်းလေးစီဆွန့်ပစ်နေရတယ်ဆိုလို့ရှိရင်တလားဆိုအများကြီးဖြစ်သွားလိမ့်မယ်အဲ့တော့အိမ်မှာရှိရဲ့လူအိမ်နဲ့တွက်ချက်ပြီးတော့မှစနေနေ့ကြလေချက်ပြီးနော်ဟုတ်ကဲ့ပါနောက်ကိုအလေလေးမဖြစ်အောင်ဗီဒီယိုစိုက်ပါအနေသေးရလဲချက်တဲ့ပြုတ်တဲ့နေရာမှာအရသာချင်းဗီဒီယိုစိုက်ပြီးရတော့ကျွန်တော်ကျေးဇူးတင်ပါတယ်ဟိုဒါမဲ့ကျွန်တော်တခုမှားချင်တာကျွန်တော်ရဲ့တထေးရတွင်းတူဖြစ်ချင်တယ်ဟိုအဲ့တော့လေဟိုအငန်းလေးနည်းနည်းရှော့ပြီးချက်ပြီးပါပြီးတော့အစီအစိတ်တွေနည်းနည်းရှော့ပြီးချက်ပြီးပါနော်ဟုတ်ကဲ့မကူစိုက်ပါတထေးရယုံကြည်လို့လွှတ်ထားတယ်ဆိုရင်ချိုးချံချွေတာပေါ့ဗျာတထေးရစီးပွားကိုယ့်ရစီးပွားပဲ